ဆပေါ်ကလေအဲ့ပိုစတာတွေကလေအမတယောက်တည်းမဟုတ်ဘူးပေါ့နော်အာဒါပေမဲ့ဟိုလူတွေအားလုံးကအမလိုပဲထင်ကြတာပေါ့နော်ကိုယ်လည်းညင်းမနေတော့လူအများကြီးကပြောနေတော့လေအဲ့လူအများကြီးကိုဘယ်လိုလိုက်ရှင်းပြမလဲပေါ့နော်အဲ့တော့တချို့ပုံတွေကအမမဟုတ်ဘူးလို့ပဲပြောချင်ပါလေအဲ့တော့တိတ်ပြီးမခံစားပါနဲ့အာဆောင်းဝင်ငန်းပုံပဲလေအာတီးတန့်ရိုက်ဖို့စီစဉ်ထားသေးတယ်ဒါပေမဲ့ကိုနေတို့နေမကောင်းလို့ပေါ့နော်ဆက်မရဖြစ်တော့ကျောင်းမကစားမမဒီအတက်ချေခုဆက်မယ်နော်မာချိတ်တဲ့အချိန်ခေါ်လိုက်ဝမ်းကောက်ပဲကျွန်တော်ရအောင်လာခဲ့ပုံစံလေးရတော့နေတကယ်ပဲအတွေ့အကြုံရှိသေးတာလားတမင်သေးဆောင်ပြတယ်မင်းလိုအပ်တဲ့အချိန်မှန်သမျှကိုမမစီကိုဖုံးဆက်လို့ရတယ်မင်းပြောတယ်လို့ဝမ်းကောက်ပေါ့ကွာအာဒီကစကားရိုက်တော့အဲ့လိုမျိုးပေါ့နော်ဟိုအမဘဝမှာအဲ့လိုမျိုးဟိုရိုက်ခဲ့ဘူးတဲ့ကားတွေတော့ရှိတာပေါ့နော်အဲ့လို sexy ရိုက်ခဲ့ဘူးတဲ့ကားတွေဟိုဒါပေမဲ့လည်းဟိုပြတ်ချက်တွေကဟိုဘယ်လိုခေါ်ဒိုလောဒိုလောတွေပဲပြတာလေတခါတလေကျအရင်နဲ့ပြတာပေါ့နော်အဲ့လိုမျိုးတွေပဲအခုကကြတော့ဟိုပြတ်ချက်ကနည်းနည်းကျန်းနေသိရမလားကျန်းတော့လေဟိုအမထားတော့မှဒီလိုအောက်ခကျိုးတစ်ချောင်းပေါ့နော်အောက်ခအဲ့လိုဝတ်ထားတာဝတ်ထားပြီးမဲ့လည်းဟိုဘယ်လိုခေါ်မလဲအင်းကြိုးတချောင်းနည်းနည်းရှော့ပါအောင်ဟိုဘက်ကရှော့ပါအောင်ဒီဘက်ကရှော့ပါအောင်ねဟိုဆက်ဖွဲ့ရလေလေကောင်းလေးတွေပဲဆိုတော့လေကိုလေးလေးဟိုရိုက်ကွင်းနဲ့အရန်ကွာဟာနေတော့လေခလေးတွေလည်းကိုကမသိတော့ဘူးဟိုအဟောင်းတွေမရှိတော့ဘူးပေါ့နော်အမတို့ခစ်ကခလေးတွေနဲ့မတွေ့တော့အစ်စ်အစ်စ်တွေဆိုတော့ကိုကဟိုအရင်ခလေးတွေဆိုရင်ဟဲ့ဘာဖြစ်လဲညာဖြစ်လဲပြောလို့ရတယ်အခုကျအစ်စ်တွေဆိုတော့လေကိုလည်းဘသူ့ကိုဘယ်လိုသွားပြောရမလဲပေါ့နော်ဆိုတော့အဲ့ဒါသူတို့မမမပြောပဲねဟဲ့လို့တားတို့လို့ဒီခောင်းတော့လို့ဟိုဓာတ်ပုံမြရရအောင်တော့လို့ဖုန်းနေလို့အကုန်သိမ်းထားဖုန်းနေအကုန်သိမ်းထားပေးရမယ်တော့လို့အဲ့ဒါလို့ဓာတ်လို့ပေါက်သွားရင်မင်းတို့စီရပဲဆိုတော့သူတို့တွေခပြားလဲလေဖုန်းတွေမကင်ရဖုန်းကင်ဓာတ်ရိုက်တယ်မဆုလို့အိုးလုံးလို့မရဘူးတယ်မရဲ့ဟာတကယ်ညိခဲ့တာစန်းဒီမင်းဘာဒီမရကကိုရှာပေးနေတဲ့စေတနာနဲ့ကြောက်ကြရအောင်လည်းမြို့ပိုင်းနေမဲ့တော့ရကျွန်တော်ဒုသနာတော့ကံကိုဆက်ပြီးမကျူးလို့ကျွန်တော်ဥမာရဲ့အာကိုနေတော့နေရတော့လေဒီလိုပါဟိုဘယ်လိုခေါမလဲဒီနေရာလေးကိုဒီလိုလေးလှုပ်ချင်တယ်ဆိုအဲ့လိုပထမတော့ကတော့အမတို့ကလည်းအေးအင်ယူထားတာပေါ့နော်ကိုနေတော့ဘက်ကိုတချမ်းပြမယ်အဲ့လိုတချမ်းစီရိုက်မယ်ပေါ့နော်အဲ့လိုကနေပြီးတော့နောက်ကျတော့အဲ့ဒီဂရင်ဘောကအခန်းလေးကိုပေါ့နော်အဲ့ဒီအခန်းလေးက main ပေါ့အဲ့ဒီအခန်းလေးကြောင့်ဒီကောင်လေးကိုအမဆွဲလန်းသွားတာဆိုတော့ဒီခန်းလေးကအေးပါတယ်ဆိုတော့ဒီခန်းလေးကိုအပိရိုက်ကြမယ်ဆိုပြီးတော့ကိုနေတို့နဲ့တိုင်ရင်တိုင်ရင်နဲ့အဲ့မှာတော်တော်ပြီးသွားတယ်ကိုနေတို့လည်းမျက်နှာပူကိုနေတို့လည်းကိုမကြည့်ရဲဟိုမဲ့လေကိုလည်းသူမကြည့်ဟိုမဲ့လေတကယ်ပြည့်ရဲ့အချိန်မှာမလို့ရပြန်ခွေလေအပြန်တော့မခွေဘူးမျက်နှာပူတယ်လို့သူလည်းသူ့ကန်နေကိုလည်းကိုကန်ကိုနေကိုနေတော့ဆိုတကယ်အချက်ကြောင့်ဒီမျိုးမျိုးလူမျိုးကြီးကမှဒီကားကဒီဇက်ပြုံမျိုးအေးအေးပါလားလေမအားနာတာပါကိုမောင်လေးတွေဆိုတော့လေသိရမလားအဲ့ကြားထဲမှာဟိုဟိုကိုကပက်လက်လှန်အိတ်တဲ့အခါမျိုးကြရင်အဲဒရိုက်တာနည်းနည်းလေးဆောင်းလေးကိုချပေးဦးနည်းနည်းလေးဆောင်းလေးကိုချပေးဦးစချုံလာလားချောင်းရတာမရင်မတလောက်ပဲချောင်းရတာချပေးဦးချပေးဦးနဲ့ခက်တော်တော်လေးအဲ့လိုရိုးနေပေါ့နော်သိရမလားအဲ့ပြီးအဲ့လိုနန်းခန်းနေပါလေပါတယ်လေပါတော့အာကင်မရာဒီဘက်ကရိုက်တယ်ဆိုရင်အဲ့တကယ်နန်းတဲ့ item ပေါ့နော်ဖြစ်အောင်အာအဲ့လိုမျိုးဆိုရင်ဒီလိုလိုထိပါလေဟာညာဒီကတော့တော့ထွေလာတော့ပူစားပြီးတဲ့တကယ်လာကြည့်ပူချမ်းနိုင်လားအေးပူချမ်းနိုင်တယ်ပေါ့နော်သူများရေမယိုးပြပြပြီးကိုနေတော့ပြိတ္တရပြိတ္တရဆဲ။အော်ဘာပဲဟိုစိတ်ကတော့နည်းနည်းလှုပ်ရှားတာပေါ့နော်ကိုနဲ့ရွယ်တူတက်တူဟိုကိုနဲ့အမြဲတမ်းရိုက်ခဲ့တဲ့မင်းသားတယောက်ဆိုရင်တော့အာကိုဘာဖြစ်တယ်ညာဖြစ်တယ်လည်းသိရမလားโอ้ยีลาวาลาเนี่ยปี้ดွားมาเลยโหด่าจ้ะတော့ရှိန်နေတာလေးသလားအာရှူတင်းนี่တခုလောကလဲတေးပြီးလေအားလုံးမီထိုးပြီးဒီစိတ်ဝင်ကြည့်နေကြကိုလည်းဘူးမမကြည့်ရဲ့အားလုံးပြန်ပြန်လွာကြတာလေအိုက်တီတော့မနေလေစိတ်စိတ်သွင်းရတယ်သိရပလားဟိုတော့ကြနေကြရင်ဟို
ဘာကြောင့်မဖြစ်ဖြစ်ပေါ့နော်မကောင်းရင်ကိုယ်ပဲပြောခံမှာဆိုတော့ကျန်တဲ့ဟာတွေကိုအကုန်လုံးဖျောက်ထားရတယ်အဲဆက်ဖွဲ့တွေအော်ဘယ်သူမှမရှိဘူးဘယ်သူမှမရှိဘူးဘယ်သူမှမရှိဘူးဆိုတော့အစိတ်နဲ့အဲ့လိုမျိုးဖျောက်ထားပြီးအလုံးလုံးရတယ်နောက်မှဆိုအဲ့ရှက်တဲ့စိတ်ပေါ့နော်စိုးရိမ်တဲ့စိတ်အဲမျက်နှာပူတဲ့စိတ်တွေကလေကိုကိုမျက်နှာမှာလာထိန်ပြီးတော့မျက်နှာကြောကြီးကတင်းနေတယ်ဟုတ်တယ်မလားဟိုတော်တော်ကြီးကိုသူ့ကိုချွဲနှွဲပြီးတော့လေပြောတာတော့မှတော်တော်ပြောอยู่အဲ့ဆိုရင်ဒီကားကြီးမောင်လေးတွေအရပါတော့မမအောင်ဘယ်လိုလဲ respond အာအခုတော့မှပဲကြည့်ရုံးလေး throw တွေကြတာ throw တွေကြတာမောင်လေးတွေတကယ်ပြေးရအောင်တကယ်ပြေးတယ်ဒီကားနဲ့ပတ်သက်ပြီးတော့ဘာမှမပြောချင်ပါဘူးကြည့်မှပဲသိမှာပေါ့နော်ဘာဖြစ်တော့အော်ပြီးတော့လေဒီထဲမှာကအမအခန်းလဲအမှန်တော့အဲ့လောက်မပါဘူးပေါ့ poster ကအရန်လူစိတ်ဝင်စားသွားတဲ့အတွက်အမအများကြီးပဲပါတယ်ထင်ပြီးတော့လူတွေကတက်မလားဒီကောက်ဆိုစက်ကြည့်တော့မယ်စက်ကြည့်တော့မယ်စက်ကြည့်ရမယ်စလာကြီးသူတို့ဘာကိုကြည့်ကျင်လဲဆိုတော့ poster ရှီရပါတဲ့အခါကြည့်ချင်တယ်ဟုတ်ကဲ့ပါမဘာလို့ဒီကားလေးရဲ့ဘူးဒီကားလုံးဝတတ်မှာမဟုတ်တော့ဟုတ်စိတ်ဝင်သွားတာဒီကားကလည်းအကြည့်မပိတ်တဲ့လည်းစကားလေးဆက်လို့ပြောပြပါအဲဒီကားလေးမှာအမခံနေတယ်အဲဆိုပေမဲ့လည်းပညာပေးစကားလေးပါအမှန်တော့လေအာတခုခုတော့ကြံခဲ့မယ်ထင်တယ်လာကြည့်ရတူတူပေါ့เนาะတခုခုစိတ်ထဲမှာဘာဖြစ်လို့လဲဆိုတော့ဒီတိုင်းအပျော်တက်တက်လည်းမဟုတ်ဘဝဟိုဘဝအကြောင်းပေါ့เนาะလူတယောက်ရဲ့ဘဝအကြောင်းရိုက်ထားတဲ့ကားလေးဆိုတော့အာလာကြည့်ရင်တော့အတိအလေးတခုခုရလိမ့်မယ်လို့ထင်ပါတယ်လာလဲကြည့်ပြပါလို့ဖိတ်ခေါ်ပါတယ်